င်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာရုံမြို့နယ်အတွင်းမှာတည်ရှိတဲ့စိုက်ကလက်ဇေယျတော်မြတ်နဲ့စိုက်ကလုဇေယျတော်မြတ်ရဲ့သမိုင်းမတန်အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တိုင်ကလေးစီတော်မြတ်ကြီးကတော့ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာရုံမြို့နယ်မှာတည်ရှိတာဖြစ်ပြီးတော့1928ခုနှစ်ကဗကုတိုင်းမင်းကြီးတည်ပြုထားတဲ့ဝတ္တကနယ်မြေက21ဧကရှိပါတယ်။တိုင်ကလေးစီတည်ရှိရာကုန်းကတော့တိုင်ကုန်းတရကုန်းနဲ့ဝန်ရံလျက်ရှိတဲ့ကုန်းပေါင်း96ကုန်းနဲ့ကတကုန်းအပါဝင်လဲဖြစ်ပါတယ်။တိုင်ကလေးလို့ခေါ်ခြင်းကတော့မဟိန္ဒရနဗလူးနဲ့ဖျားရှင်တို့ပုံတန်းတကူးပြိုင်တဲ့နေရာမှာဖျားရှင်အားရှာမတွေ့ပဲဖျားပြောင်နေတဲ့နေရာကိုကြိုက်ဒေးကလေးလို့ခေါ်ဆိုခြင်းဖြစ်ပါတယ်။ကြိုက်ဆိုတာကတော့ဖျားဖြစ်ပြီးတော့ဒေးကလေးကတော့ပျောက်တော့ကုန်းလို့ခေါ်ပါတယ်။ဒါကြောင့်ကြိုက်ဒေးကလေးကတော့ဖျားပျောက်တော့ကုန်းလို့အတိတ်ပဲရပါတယ်။အခုခါမှဆိုရင်တော့ကြိုက်ကလေးလို့ခေါ်တွင်တဲ့အရက်ပဲဖြစ်ပါတယ်။ဒီဖျားနဲ့ပတ်သက်တဲ့တမန်ကြောင့်ကိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာပါတော့ဒီကျွန်တော်တို့နိုင်ငံကိုဟိုသာသနာ၄ချိန်ရောက်တဲ့အနေထားပါလေအဲ့ဒီအချိန်မှာကျွန်တော်တို့ဒီနောက်ဆုံးအချိန်မှာချင်းပြောရရင်ကျွန်တော်တို့ဒီအဲကြက်ဒါအဲ့ကုန်းကကုန်းမှာဒီကြက်ကလက်ဒီတော်ကကုန်းလုံးကလည်းပါဖြစ်တယ်ပေါ့လေနောက်တကဒီဖရားကိုဖရားပုံတဲ့နေရာပေါ့လေချင်းပြောရင်ဖရားပုံတဲ့နေရာဆိုပြီးတော့ဘီလူးနဲ့ဖရားရဲ့နဲ့ဖရားနဲ့ကျွန်တော်တို့ဒီသူတကိုးပြန်ရတဲ့ခါကျတော့ချင်းပြောရင်အဲဖရားကနိုင်တဲ့ခါကျတော့အဲဒီမှာဒီဘီလူးကဘီဟိုဒါဖရားကိုရှာခွေပြီးတော့ပေါ့လေဖရားပျောက်တဲ့နေရာကိုဟိုကြိုက်ဒီကလဲလို့ခေါ်တာပေါ့အရင်တော့အချင်းပါရင်တော့နောက်ဒီဖရားမှာထူးခြားတာတခုရှိတယ်ချင်းပါရင်ဘာတော့အပင်လင်းမျိုးပေါ့လေအဲ့အပင်လင်းမျိုးကသူကခုတ်လို့မရဟိုကကင်လို့မရတဲ့အပင်လင်းမျိုးရှိတယ်ဒီမှာကျွန်တော်တို့ခရီးပင်ဝါပင်ထမ်းပင်အဲခရီးပင်ရယ်ဝါပင်ရယ်ထမ်းပင်ရယ်အဲငတ်ငော်ပင်ရယ်အဲ့အပင်တွေကသူကချိုးလို့ပြုလို့တိတ်မလွယ်ဘူးကျွန်တော်တို့လည်းတက္ကသိုလ်တော့တိတ်မလို့ရဲအဲ့လိုအကိုင်းချုံပေါက်တွေပိုင်းညာတွေဟောပြတဲ့ခါပြောကြရင်ကျွန်တော်တို့တိတ်မရှိရဲဘူးရှင်းပြောရင်အဲ့အဲ့လိုမျိုးကြောက်ရှိတယ်ရဲသူကဟိုဒီလိုအပင်တွေကိုသူကတရေတီးပြီးတော့ဟိုတီးထားတဲ့ဖရားလည်းဖြစ်ရင်ဖြစ်မှာပေါ့လေအဲ့အဲ့ကြောင့်ကျွန်တော်တို့လည်းတိတ်မလို့ရဲဘူးအဲ့ဒါကြီးကသာသနာတော်တက်ခရစ်235ခုနှစ်သီရိဓမ္မတော်ကမင်းကြီးအထောက်ပံ့တဲ့ကိုတိုင်ကိုဌာနကိုသာသနာပြုဆေလွတ်ခဲ့ရမှာတော့အရှင်သောနာအရှင်သူစိတ်ဓာတ်စတဲ့ရဟန္တာရှစ်ပါးဟာမြတ်ဗုဒ္ဓရဲ့ဆန်တော်တတ်တော်မွေတော်များနဲ့မြမပြည်သူကြွရောက်လာပြီးတိဟတိပမင်းကြီးဟာသာသနာတက်ခရစ်238ခုနှစ်မှာဇေယျတော်များကိုတည်ထားကိုးကွယ်ခဲ့ရာတိုက်ကလေးဇေယျတော်လည်းအပါဝင်ဖြစ်ခဲ့ပါတယ်အဲဒီနောက်ဟန်တာရီဒီကြီးကိုစိုးစံတော်မူတဲ့ရာဇဝတ်မင်းလက်ထက်တက္ကရ945ခုနှစ်မှာသရိယတတ်တော်များကိုဌာပနာပြီးကဝင်ကြောက်အုပ်ရှင်းမြောက်ကျိုးစီတော်ကိုတည်ထားခဲ့ပါတယ်။ကြိုက်သေးကလေးဘုရားကိုရွှေထီတော်အသစ်တင်လို့ပြီးတဘိုတွဲလာရောက်တိုင်းပွဲလန်းသဘင်ကျင်းပကရာခုလန်းသာစီမီများပူဇော်တူရန်ခဲ့ပါတယ်။အဲဒီနောက်သမီးတော်စောပုံမဲလက်ထက်မှာလည်းသရိယတတ်တော်များကိုဌာပနာသွင်းပြီးထပ်မံပြုပြင်တူရန်တော်မူခဲ့ပါတယ်။တမတ်တော်ဓမ္မစရီမင်းလက်ထက်မှာတော့တီယိုကျုံးမှပင့်ဆောင်လာတဲ့ဒက္ခိဏတာကရုပ်ပွားတော်နှစ်စုကိုဌာပနာပြီးဇေယျတော်ကိုငုံကထပ်မံပြုပြင်တည်ထားတော်မူခဲ့ပါတယ်။နှစ်ပေါင်းများစွာကြာလာတဲ့အခါမှာတော့ဇေယျတော်ကြီးဟာပြိုကျပျက်စီးပျောက်ဆုံးပြီးသစ်ပင်ကျုံတော်များဖောက်အုပ်ကတောင်ဖို့ပမာဖြစ်ခဲ့ရပါတော့တယ်။မြမသက်ကရ1259ခုနှစ်မှာပောက်ကုန်းရွာသားတူဟာနွားပြောက်ရှာတဲ့အချိန်၃ရက်မြောက်နေမှာတော့ကျုံတော်များဖောက်အုပ်နဲ့ရှိတဲ့တောင်ဖို့ဘော်ကနွားတော်မှန်ပေးတာကြောင့်တက်ကြည်ရမှာနွားကိုပြန်လဲတွေ့ရှိခဲ့ရပြီးတောင်အောင်သူချရန်အတွက်မြေကြီးတူးရမှာတော့ဇေဒီအောင်တစ်ခုဖြစ်ကြောင်းသိရှိခဲ့ရတဲ့အတွက်ဇေဒီအားပြန်လဲတူးဖို့ရမှာခဝန်ကြောက်အုပ်များနဲ့တည်ထားခဲ့တဲ့ဇေဒီတော်ဖြစ်ကြောင်းသိခဲ့ရပါတယ်ဇေဒီတော်ရဲ့အောက်ခြေကိုရှင်းလင်းတဲ့အခါမှာတော့စပယ်ကြီးမွေချီတင်း40ခန့်ရရှိခဲ့ပါတယ်ဇေဒီတော်ရဲ့အနီးပါမှာစပယ်ကြီးမွေကြီးကိုမကြာခဏတွေ့ရတဲ့အတွက်ကြောင့်ဆရာတော်ဦးကေလာတကဇေဒီတော်အားရွာသူရွာသားများလာရောက်ဖူးမြော်လျက်ကြောက်ရွံ့ခြင်းမရှိရအောင်မေတ္တာပို့ကဇီးကုန်းရွာဘက်သို့ရွှေ့ပြောင်းပေးခဲ့ပြီးယခုခါမှာဆိုရင်တော့မွေကြီးဟာပျောက်ကွယ်သွားခဲ့ပြီပဲဖြစ်ပါတယ်။မြမတက်ကရ1259ခုနှစ်မှာတော့ဇေဒီပြက်ကြီးကိုအနီအနာရွာကြီး73ရွာကရာသီကြီးများစုပေါင်းကမကထပြုလုပ်ခါဇေဒီတော်ကြီးကိုပြုပြင်တည်ထားခဲ့ပါတယ်။ကောဇာတက်ကရ1264ခုနှစ်
1904ခုနှစ်မှာတော့အုပ်ဖို့ရွာဥပိုးလိုင်းနဲ့ဒေါ်အေးမြမိသားစုနဲ့ရွာသူရွာသားများကောင်းမှုဖြင့်ထိတော်အစ်စ်ကိုတင်လူနိုင်ခဲ့ပါတယ်။တဘူရဲလာစုပ်၄ရက်နေကနေ6ရက်နေအထိရှေးမင်းများပွဲတော်ကျင်းပသည့်အတိုင်းဖျားပွဲတော်ကိုလည်းကျင်းပခဲ့ပါတယ်။အဲဒီနောက်တက္ကရ1290ပြည့်နှစ်မှာတော့ဇေယျော်ကြီးကိုထပ်မံပြုပြင်တည်ထားခဲ့ရာရန်တော်96ပေရှိပြီးအခုလိုကြီးညိုတက်ပယ်စွာဖူးတွေ့နေရတာလည်းဖြစ်ပါတယ်။အခုတခြားပိုင်းနဲ့တော့ကျွန်တော်တို့ဟိုဘက်ကမြေကြီးနည်းနည်းပြိုနေအဲ့မြေရင်းနိုင်ရန်အဓိကထားပြီးလုပ်နေပါတယ်။နောက်ကျွန်တော်တို့ဒီတစောင်းနှန်းကြီးကိုလည်းဟိုပါပေါ့အဆင့်မြင့်ဖို့ဟိုကျယ်ကျယ်ဝန်းဝန်းလေးဖြစ်အောင်လုပ်ဖို့စီစဉ်ရှိပါတယ်။ကျွန်တော်တို့ကဟိုဒီရောက်လာတဲ့ဟာလေဒီဖရာကြီးမှာပဲတန်ရှင်ရေးအတွက်ဟိုအဓိကထားတယ်။နောက်လိုအပ်တဲ့နေရာလေးတွေကိုပေါ်ထုတ်ပြီးတော့ပြုပြင်ဟိုမောမန်တဲ့လုပ်တွေလုပ်ပါတယ်။တွားလာတဲ့နေရာမှာခက်ခဲလေးတွေရှိတာပေါ့ဗျာလေ။ခိုးကြီးကြောင်းတဲ့တက်ကူရင်အဲ့ဒါလေးတွေကိုကျွန်တော်တို့ကဒီကထားပြီးတော့ဟိုဖျားဘူးလာတဲ့မိဘပြည်သူများတွားရလာရလွယ်အောင်အဲ့လမ်းလေးတွေကိုကျွန်တော်တို့ကဒီကထားပြီးတော့ပြုပြင်နေပါဒါကြဲ1929ခုနှစ်မှာတော့ဇေယျော်ကြီးရဲ့အရှိတ်ပေ400အကွာမှာကိုရကြီးဖျားတားရကဖြစ်တဲ့ဦးကျော်နဲ့ဥပကျော်တို့ကနေအနန္ဒငါးစုဖျားကိုတီထားကိုးကွယ်ခဲ့ပါတယ်။အနန္ဒငါးစုဇေယျော်မြတ်မှာတော့ပြီးတော်ရန်ဖျားနှစုကိန်းခွလေးရရှိပါတယ်။ခရစ်နှစ်1229ခုနှစ်ဧပြီလ20ရက်နေ့စာရန်ပါလန်ဒန်မြို့ကမာရီအီယက်ချာတမ်ဆိုသူကရွှေတုံဖျားလူကြီးများထံသို့စာပေးပို့ခဲ့ပါတယ်။အဲ့ဒီပေးပို့လိုက်တဲ့စာမှာတော့ရုပ်ပွားတော်ဟာနှစ်ပေါင်းအတော်ကြာကရန်ကုန်မြို့ဖျားကျောင်းမှာခိုးယူလာခဲ့တဲ့ရုပ်ပွားတော်များဖြစ်ကြောင်းသူရုပ်ပွားတော်များကိုမြန်မာနိုင်ငံကိုပြန်ပို့ရန်မကြာခဏအိမ်မက်မြင်မက်ရတဲ့အတွက်ကြောင့်ပြန်ပို့ရန်စီစဉ်ရာကြောင်းရုပ်ပွားတော်ကိုပေါ်ဟောင်းအာမခံနဲ့ပို့ဆောင်ရေးကုမ္ပဏီလီမိတက်ကတဆင့်ပို့လိုက်ပြီးဖြစ်ကြောင်းစာများပေးပို့ခဲ့ပါတယ်။ရုပ်ပွားတော်ကို12ရက်6လ1929ခုနှစ်ကကျူတကုံဖျားဗန္နာရိန်အဖွဲ့ကိုအကြောင်းကြားခဲ့တဲ့ဖြင့်20ချက်20ပဲပေးပြီးရွေးယူခဲ့ရပါတယ်။အဲဒီနောက်ရုပ်ပွားတော်ကိုကိုရကြီးတရကတထေဥပကျော်နဲ့ဥကျော်တို့ကနန္ဒငါးစုဖျားနဲ့ရှင်လျက်တီထားကိုဝယ်ခဲ့ပြီး1192ခုနှစ်မှာတော့မင်္ဂလာတော်သမိုင်းဝင်ကြိုက်ကလက်ဇေဒီကိုပင့်ဆောင်ကအနန္ဒငါးစုဇေဒီတော်အတွင်းမှာဌာပနာပြီးတီထားကိုဝယ်ခဲ့ဒီမှာယနေ့တိုင်ပဲဖြစ်ပါတယ တက္ကလိုဇေယျော်မြတ်ကြီးကတော့ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာတော်မြို့နယ်မှာတည်ရှိတာလည်းဖြစ်ပါတယ်။ကြိုက်ဆိုတာကတော့ဖျားဖြစ်ပြီးကလို့ကတော့ကတော်ချင်းပဲဖြစ်ပါတယ်။မိန်းသားနတ်ဘလူးဟာဖျားရှင်အားရှာမရတော့ပဲအရှုံးပေးကြတော့တဲ့နေရာမှာကြိုက်ကလို့ဖျားကိုတည်ထားခြင်းလည်းဖြစ်ပါတယ်။ကျွန်တော်တို့တမိုင်းဝင်ကြိုက်ကလို့ဇေယျော်မြတ်ကြီးရဲ့တမိုင်းကတော့ကျွန်တော်တို့ပထမဦးဆုံးကုန်းသမိုင်းမှာကျွန်တော်တို့ကဇေဒီသမိုင်းမပြောခင်ကုန်းသမိုင်းပြောရမှာပါမြတ်စွာဘုရားရှင်လက်ထက်ကဒီတောင်နှမ်းပေါ်မှာဒေဝရခဘလူးတွေကြီးစိုးတဲ့တောင်နှမ်းကြီးပေါ့မြတ်စွာဘုရားဒေသစာကြီးကြွားချီလာတဲ့အခါမှာဘလူးမင်းကတွေ့ပြီးတော့အသင်လူသားငါနေမီကိုကျူးကျော်လာတယ်အသင်ကိုစားဆိုပြီးဘလူးကချိန်သွားတဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကငါအာစားမယ်ဆိုသင်နဲ့ငါတကူပြိုင်မယ်သင်ရှုံးလျင်ကျွတ်တန်းဝင်ရမယ်ငါရှုံးလင်ငါနင့်အစားခံမယ်အဲဒီလိုနဲ့မြတ်စွာဘုရားမိန့်တော်မူတဲ့အခါမှာဘလူးကသဘောတူပါတယ်ဘလူးသဘောတူတဲ့အခါကျတော့စပြီးတော့ပုံးတဲ့အလှည့်ဟာဘလူးကစပုံးရပါတယ်ဘလူးစပုံးတဲ့အခါကျတော့မြတ်စွာဘုရားရှင်ကပုံးပြီးပြီလဲပြောလိုက်ပြီးတော့ရှာလိုက်တဲ့အခါမှာမြတ်စွာဘုရားကပကြရဲ့ထဲမှာသွားတွေ့တယ်ဘလူးကိုအသင်ဘလူးထွက်ခဲ့တဲ့အာကျွန်တော်တွေးပြီဆိုတော့ကကြတော့ဘလူးကရှုံးပေးလိုက်ရတယ်အဲ့တော့မြတ်စွာဘုရားအလှည့်ရောက်တဲ့အခါကျတော့မြတ်စွာဘုရားစပြီးပုံးတယ်ပုံးတဲ့အခါကျတော့ဘလူးမင်းကစัจ java လာတိုက်တောင်းအနှံ့ပေါ့ကျွန်တော်လိုက်ပြီးတော့ဘုရားရှင်ကိုလိုက်ရှာတဲ့အခါမှာမတွေ့ဘူးမတွေ့တဲ့အခါကျတော့အရှုံးပေးလိုက်တယ်အရှုံးပေးပြီးတော့သာစားဘလူးဘဝကနေကျွတ်တန်းဝင်ပြီးမြတ်စွာဘုရားရဲ့တရားတော်တွေကိုနာကြားပြီးအကျွတ်တရားရသွားတယ်အဲ့ဒါဟာကျွန်တော်တို့စပုံးတဲ့ဂုံးကတက်ကလေးဂုံးမှာတောင်မက်ကဖျားပါ
မြတ်စွာဘုရားရှင်ဟိုအရှုံးပေးပြီးပန်းပေးတယ်ပေါ့ကျွန်တော်တို့မွန်လို့ခေါ်တော့ကြိုက်ဒီကလော့ကြိုက်ဆိုတာဘုရားဒီဆိုတော့ကိုကြိုက်ဒီကလော့ဆိုတာပန်းပေးတာအရှုံးပေးတာပေါ့အဲ့တော့ဒီကုန်းမှာကျွန်တော်တို့ကမြတ်စွာဘုရားရှင်ကိုဘလူကပန်းပေးတဲ့ကုန်းဒါကကျွန်တော်တို့ကုန်းသမိုင်းနဲ့ပတ်သက်တာပါသာနာတက္ကရေ235ခုနှစ်သီရိဓမ္မသောကမင်းရဲ့အထောက်ပံ့တဲ့အရှင်ယသအရှင်သောနာအရှင်သူစိတ်တဆရဲရဟန္တာ၈ပါးတို့ဟာသူနာဘုံမီတထုံပြည်သို့ရောက်ရှိလာပြီးမြတ်ဗုဒ္ဓရဲ့အစံတော်များတရိယာဓာတ်တော်များကိုထာပနာပြီးဇေယီများတည်ထားခဲ့ရာယခုကြိုက်ကလောက်ဇေယီတော်လည်းအပါဝင်ဖြစ်ခဲ့ရပါတယ်ဇေယီတော်ကတော့တောင်ကုန်းထက်ရဲ့အစွန်းပိုင်းမှာတည်ထားတာဖြစ်ပြီးကံဝန်ကျောက်ပန်းတင်ကုန်းနဲ့တည်ထားခြင်းလည်းဖြစ်ပါတယ်ကြိုက်ကလောက်ဇေယီတော်မြတ်ကြီးကိုတော့ရာဇာတွေမင်းကခရစ်နှစ်1383ခုနှစ်မှာရွှေတိတော်တင်လှပူဇော်ခဲ့ပါတယ်။အဲဒီနောက်မောမင်းဓမ္မစရိမင်းလက်ထက်မှာလည်းတိယောမရဟန်းတော်များပင့်ဆောင်လာတဲ့ဒက္ခိဏသာခာရုပ်ပွားတော်နှစ်စုကိုထာပနာပြီးဇေယီတော်ဂုံကံကထပ်မံတည်ထားခဲ့ပါတယ်။1925ခုနှစ်မှာတော့ကိုတက်ကြီးဘုရားဒါကာများဖြစ်ကြတဲ့ဥကျော်နဲ့ဒေါ်လာကြီးတို့ကလည်းအယုံခံတစောင်းများဆောက်လုပ်ခြင်းကြောက်စင်းသူရုပ်ပွားတော်များတည်ထားကိုးကွယ်ခြင်းများကိုပြုလုပ်ခဲ့ပြီးအခုလိုကြီးညိုတပ်ပဲစွာဖူးတွေ့နေရတာလည်းဖြစ်ပါတယ်ကလော့ဇေယီတော်မြတ်ကြီးရဲ့ထူးခြားတဲ့ဖြစ်စဉ်များကတော့ဇေယီတော်ကြီးဟာ1985ခုနှစ်ပြာသူလနဲ့တဘူရဲလာမြောက်မှာရောင်ကြီးတော်များလှုပ်ခဲ့ပါဗါတယ်။1999ခုနှစ်မှာလည်းဇေယီတော်ကြီးရဲ့ရာဟုတောင်းကနေရောင်ကြီးတော်များလှုပ်ခဲ့ပါဗါတယ်။တနင်္ဂနွေတော့စူတောင်းပြည့်အာဝဂံဆောင်အတွင်းမှာတော့တရားတပောင်းကိစ္စများအဆင်ပြေတယ်ဆိုပြီးတော့လာရောက်စူတောင်းဆုယူသူများလည်းရှိကြပါဗါတယ်။မင်းသမီးကြီးစုပန်ကလေးအားနန်းရှိရာတို့ထိုင်းလူမျိုးများနဲ့ပဋိသန်းဆက်ရှိသူများကလာရောက်ကြပါဗါတယ်။ထိုင်းမင်းသမီးလိုအသိမှတ်ပြုကြပါရယ်ပစ္စည်းပြောက်သူများလာရောက်တိုင်တဲကြပါရယ်ထိုင်းလူမျိုးများကတော့စုပန်ကလေးယာနန်းကိုပြုပြင်လှူဒန်းထားတာကိုတွေ့မြင်နိုင်ပါရယ်မင်းသမီးရဲ့နန်းတွဲမှာတော့1998နဲ့1999မှာ3နှစ်ဆက်တိုက်ဝိညာဉ်ခေါ်ပွဲပြုလုပ်ခဲ့ပါရယ်ဝိညာဉ်ခေါ်ပွဲမှာတော့ထိုင်းလူမျိုး50ခန့်ရှိခဲ့ပြီးမင်းသမီးကြီးရဲ့ဝိညာဉ်ကိုထိုင်းနိုင်ငံသို့ပြန်လည်ခေါ်ယူရာမင်းသမီးကြီးကမလိုက်ဟုဆိုတဲ့အတွက်ကြောင့်တိထန်စွာငိုကြွေးခဲ့တာကိုလည်းတွေ့ရှိရပါရယ်ဒါကြောင့်ထိုင်းလူမျိုးတူကမင်းသမီးပုံတော်ကိုထားရှိခဲ့ကြောင်းမင်းသမီးပုံတော်ကိုလည်းယခုနန်းတွဲမှာပြသထားကြောင်းသိရှိရပါတယ်မင်းသမီးပုံလူရုပ်ထုကိုတော့မင်္ဂလာတော်မြို့နယ်နေကိုတိဟကထုစစ်ပေးထားတော့အခုလိုတွေ့ရှိရပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်မင်္ဂလာတော်မြို့နယ်တွင်မှာတည်ရှိတဲ့သမိုင်းဝင်စိုက်ကလက်ဇေယီတော်မြတ်နဲ့သမိုင်းဝင်စိုက်ကလုတ်ဇေယီတော်မြတ်တွေရဲ့သမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ရက်တွေမှာလည်းအခြားသောသမိုင်းမှတ်တမ်းအကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။